ယောဖတ်ပူဇော်နေကြဖြစ်တော့ပဋ္ဌာန်းတရားတော်ကြီးကိုယောဖတ်ပူဇော်ကြရအောင်။ယာဒီဥလိုတွေနေတဲ့ကြားကကျောင်းနေတိတ်တော့ခဏမိမိတို့ရဲ့တားရီတမိတွေလည်းလိမ္မာရေးချရှိအောင်ဆိုပြီးတော့ကိုဝင်လွန်မိသားစုကတစုခါကြီးဥဆောင်ဒေါ်တိတာလွန်တို့ကလည်းပဲအမြင့်မပြအာစိနေကံဖြစ်အောင်ယောဖတ်ပူဇော်ကြရတဲ့ဒါပဇုအတွက်လည်းဆိုတော့ကိုယ့်အတွက်ပဲနော်မှန်ပါဗျာဒါပဇုအတွက်လည်းဆိုတော့ကိုယ့်မိသားစုအတွက်ပဲနောက်ဆုံးကြည်ကြည်ပြတ်ပြတ်စင်စားလိုက်တော့ဒါပဇုအတွက်တော့ဆိုတော့တို့ပြည်သူပြည်သားကဘာသူကဘာသားတွေအတွက်လည်းပါနော်မှန်ပါဗျာကိုတယောက်ကတရားဓမ္မတွေကိုလေ့လာလိုက်စားတော့အားဖြင့်ကိုပန်ဝင်ခြင်းကိုနေတဲ့ကဘာကိုလည်းပဲအဲ့ဒါပြုကျင်ရရောက်တယ်တရားနဲ့ကိန်းပြီးတော့အင်းငိမ့်မှုလည်းပဲဖြစ်စေတယ်ဒါကြောင့်တို့တွေကရည်ရွယ်တော့ကြီးမားတော့ရည်ရွယ်ချက်နဲ့တို့တွေအခုလိုတရားလိုက်စားခြင်းဒီကဘာကြီးငြိမ်းချမ်းဖို့အတွက်လည်းဖြစ်တယ်လို့ဒီလိုလေးအအောင်ပြုထားရမယ်နော်အချာကုလသမဂ္ဂမှာပြုနေတဲ့သူတွေကတော့သူတို့မှာဒေါနဲ့မောနဲ့ပြောကြဆွေးနွေးကြဆိုတော့အဲ့လောက်ထိတခါကြီးလို့လောက်ထိငြိမ်းအင်းမှုကိုမရနိုင်ဘူးနော်ဒါမြောက်ပြောတာလည်းမဟုတ်ဘူးဘုန်းဘုန်းတို့တွေလူတိုင်းလူတိုင်းမှာအခုလိုတရားဓမ္မလေးတွေနဲ့မေတ္တာတရားလေးတွေနဲ့နေကြမယ်ဆိုလို့ရှိရင်ကုလသမဂ္ဂလည်းရှိစရာမလိုပါဘူးနော်အဲ့အမှုမျိုးတွေလည်းထုတ်လို့စရာမလိုဘူးတဲ့ဒါကြောင့်တို့တွေကအော်ငါတို့လုပ်တဲ့လုပ်ငန်းဒီအင်မတန်မှကြီးကျယ်မြင့်မြတ်တော့လုပ်ငန်းဖြစ်ပါပေတယ်လို့အာယုံပြုပြီးတော့ပဋ္ဌာန်းတရားတော်ကြီးကိုရွတ်ဖတ်ပြီးတော့တရားနှလုံးသွင်းကြရမယ်ဒါကြောင့်တိရကုသိုလ်ဖြစ်အောင်ကုသိုလ်တွေရအောင်ဖေယတရားသံဃာယရဏမြတ်တို့မှနဲ့မိဘဆရာသမားတို့ကိုရှိခိုးလိုက်ကြပါစို့ဩကာသဆိုလိုက်ကြဩကာသဩကာသဩကာသကာယကံဝစီကံမနောကံသဗ္ဗဒေါသကတိန်တောယတိတုကိုရောက်ပါစေခြင်းအကျိုးငါတထမဒုတိယတတိယတစ်ချိန်တစ်ချိန်သုံးချိန်မြောက်အောင်ဖရားရေနာဖရားရေနာသံဃာရေနာမိဘဆရာသမားတို့ကိုအယုအသေးရေအမြတ်လက်ဆုံးမိုး၍ရှ िख ိုးပူဇော်သူမြောင်းမှန်လျှော့ကတော်ပါဤရှင်ဘုရားတပတ်တစ်ခါရွတ်ဖတ်ပူဇော်နေကြပြီဆိုအာစိနကံမြောက်ကုစုကောင်းမှုကိုပဋ္ဌာန်းတရားတို့ကိုရွတ်ဖတ်တည်ဆဲကြရာအချိန်ခါသမယ၌ဖေယတရားသံဃာယရဏမြတ်သုံးပါးတို့နှင့်မိဘဆရာသမားတို့အားယိုသေးမြတ်နှုတ်လက်ဆိုမိုး၍ရှ िख ိုးပူဇော်ဖူးမြော်မှန်လျော့ကတော့ကြရသောပူဇဝန္တတက္ကေသဂါရဝကုသိုလ်ကံစေရနာတာလနာယေတို့ယေဟုအာပေသောအခြင်းပဋ္ဌံတရားတို့ကိုယုဖတ်တည်းစေရခြင်းတည်းဟုသောကုသိုလ်ကံစေရနာသာရဏဝေယဝိသတို့ကိုဆောင်ရွက်ရခြင်းတည်းဟုသောကုသိုလ်ကံစေရနာကြောင်းလာခြင်းနှင့်တကားကြောင်းตาရာရေးအတွေ့ပဋ္ဌံပန်းရှင်တို့ကိုလှူဒါန်းရခြင်းပန်းရှင်တို့ကိုလှူဒါန်းရခြင်းတည်းဟုသောကုသိုလ်ကံစေရနာပွဲတော်များအတွေ့ဆိုင်ဖို့များကိုလှူဒါန်းရခြင်းတည်းဟုသောကုသိုလ်ကံစေရနာအပေါင်းတို့ကြောင့်နေ့စဉ်နေ့တိုင်းဝိပဿနာတရားတွေကိုအားထုတ်ရသောကုသိုလ်ကံစေရနာတို့ကြောင့်အပိဋ္ဌဘေဒံယမန်ခတိဘဝတိုင်းကင်းလို့ငြိမ်းကြဂုံဒီဖြစ်၍တဲ့စီကြမ်းမှာစိတ်ချမ်းသာ၍တရားတွေ့ကချမ်းမြေသောမိသားစုများဖြစ်ကြပါစေ။တည်တဲ့ဆုံးဖြတ်ရပါမည်ရှင်ဖျား။ဒီတော့ကလေးတွေရောအဲကိုဝန်းနုံမိသားစုရောတခါကြီးဥဆုအောင်တော်တည်တော်နုံရောရှင်းပါတိလာဆောင်ထင်းရအောင်နော်။တခါကြီးတို့ကတော့အများရန်ဆောင်ထင်းနေတယ်။ကဲကလေးတွေလည်းပဲအဲရှင်းပါတိလာတနိုင်ပေါ့နော်။ဒါကြောင့်လိုက်ဆိုကြအောင်အွန်လိုင်းမှာရှိတဲ့ပုဂ္ဂိုလ်များလည်းပဲရှင်းပါတိလာဆောင်ထိန်တော်မူကြပါ။မယံဗန္တိမယံဗန္တိသန္တာရသန္တာရဝဋ္ဌဒုက္ခတော်ဝဋ္ဌဒုက္ခတော်မောဇနာထာယမောဇနာထာယ
ติตระณีนะตะหะติตระณีนะตะหะอะเถงะตัมมานะกะตังอะเถงะตัมมานะกะตังอุปโภตถะตีลังอุปโภตถะตีลังธัมมาธิยามาธัมมาธิยามาอะสิงพะยาสิงพะยาตระณะกุงโตมาหิตระณะกุงโตมาหิชิปาโตชิปาโตอุปโภติลาโรโกอุปโภติลาโรโกขันยูသာဝတိကျင့်သုံးမာဤကျင့်သုံးမာဤအရှင်ဖယားအရှင်ဖယားအပမဒေနတမ္ပါရေထအပမဒေနမမေ့မလျော့မပေါ့မစားသောတတိတရားဖြင့်တမ္ပါရေထပညာဉာဏ်ဝိပဿနာဉာဏ်တို့ဖြင့်ပြည့်စုံအောင်ကျင့်ဉာဏ်ကျိုးကိုအားထုတ်နိုင်သောသူတော်ကောင်းများဖြစ်ကြပါစေ။ရေသူနဲ့ပြေပါစေရှင်ဖယား။ကဲတိလာကုသိုလ်ယူပြတဲ့အခါမှာမေတ္တာလေးပွားပြီးတော့ကဘာကြီးငြိမ်းချမ်းအောင်မိမိလည်းငြိမ်းချမ်းအောင်မိမိမိသားစုအတိုင်းဝါနဲ့ငြိမ်းချမ်းအောင်မေတ္တာပို့ပြီးတော့ဓမ္မအဋ္ဌာဏေပြုကြပါဦးဆို။လုံးစုံများစွာတတဝါချမ်းသာကိုစိတ်မြဲပါစေ။ဥပယံပေကိစ္စဝေငြိမ်းချမ်းလုံးစုံများစွာတတဝါချမ်းသာကိုစိတ်မြဲပါစေဥပယံပေကိစ္စဝေငြိမ်းအေးကြပါစေလုံးစုံများစွာတတဝါချမ်းသာကိုစိတ်မြဲပါစေဥပယံပေကိစ္စဝေငြိမ်းအေးကြပါစေဓမ္မအစွမ်းကဘာနွမ်းငြိမ်းတန်တာယာရှိပါစေဓမ္မအစွမ်းကဘာနွမ်းငြိမ်းတန်တာယာရှိပါစေဓမ္မအစွမ်းဆက်တဲ့မျိုးတဲ့ဂျမပြီတော်ရောက်ရတဲ့အထီးအကျိုးရှိပါတယ်တဲ့နုတ္တိညစာများတဲ့မေတ္တာပွားများကြိုးကြည်ပါသည်ဘုရားမြတ်စွာမင်းကုန်တီးလို့ဆိုတဲ့အတိုင်းပဲမေတ္တာလေးတဲ့အနေနဲ့ပွားများထားကြရုပ်ရည်လေးလည်းကြည်လင်းပြီးတော့အဲခဏအိယာနိုးသာစာအိယာဝင်သာစာမကောင်းတဲ့အိမ်မက်တောင်မမက်ဘူးတဲ့ဒါကြောင့်မလို့ရန်သူမျိုးငါးပါးကလည်းပဲကင်းလို့စီတယ်ကဘာကြီးလည်းငြိမ်းချမ်းစီတယ်ဒါကြောင့်မေတ္တာတရားလည်းထားပြီးတော့ကျမ်းမာရေးလည်းဒူဆိုင်ကြဘုံတို့အရှင်တစ်ပါးကကျမ်းမာရေးမကောင်းတော့အတန်ကမထွက်ဘူးအတန်မထွက်ရင်လည်းရုတ်ပတ်လို့မလွယ်ဘူးယူလည်းမရုတ်ပတ်ချင်ဘူးဒါကြောင့်အခွင့်အရေးရဖို့နော်ဒကာကြီးတို့ဒီမကြီးတို့တကွေဆိုလို့ရှိရင်အခွင့်အရေးတွေရတော့ယူရမယ်ကိုလိုအခြားသောပုံပုံတွေကြည့်ကြည့်လေသူတို့ကိုယ်တိုင်ကားလည်းမမောင်းနိုင်တော့နော်ဝေးလည်းဝေးတဲ့အခါကျတော့မလာနိုင်အော်ဒါကြီးကိုလို့ကြတာဒါတရားထက်တော့ဝေးလဲဝေးလဲလာလဲလာနိုင်ကြတယ်တဲ့ဒါခွန်ရေးရှိလို့လုပ်ထားရနော်မှန်ပါဗျာအဲ့တော့ဓမ္မမိသားစုဓမ္မပုဂ္ဂိုလ်လေးဖြစ်အောင်အဲ့ဒါလို့ဒီလိုအခွင့်အရေးရတော့ပြုလုပ်အားထုတ်ကြမယ်ဒီနေ့တော့ချင်းဘုံဘုံတို့ရွတ်ပတ်လာကြတာတဲ့ပထမပါဠိတော့ဒုတိယတွဲစာမျက်နှာ40စာပိုက်ရေ
69ရောက်သွားပါပြီ။ဒါကြောင့်အဲ့ဒီ69ကစပြီးတော့ရွတ်ကြဖတ်ကြမယ်။အဲတမန်တာဆိုပြီးတော့ခမုန်းတို့နတ်ပြမာတွေကိုပြင်ဖိတ်မယ်။ဒီတရားတွေကိုနတ်ပြမာတွေကဘယ်သူရွတ်မလဲ။ငါတို့ကဘယ်သူဖိတ်မလဲဆိုတော့မျှော်လင့်ကြတယ်။ဒီတော့နတ်မြမာထဲမှာအပါဝင်မိဘဘိုးဘွားတွေကိုလည်းပဲဖိတ်မှတ်ကပြုကြမယ်။နမောတ္တသုံးချင်းချင်းဂုံတော်တွေကိုရှ िख ိုးလို့အေတုပစ္စယောအဝိကတပစ္စယောဆိုပြီးတော့24ပါးသောအကျင့်မြတ်သောတရားတွေကိုရွတ်ဖတ်တည်းဆဲပြီးတော့အကျက်ဖြစ်တော့ပဋ္ဌာန်းပါဠိတော်ဒုတိယတွဲစာပတ်ရေးစာမျက်နှာ40စာပတ်ရေး69ကိုတရားပါပါပညာပါစွာဖြင့်ရွတ်ဖတ်တည်းဆဲကြပါစို့သူတော်ကောင်းအပေါင်းတို့မန္တာသက္ကဝါလေသူတတနာကိသံတုဒေဝတာတတမံမုနိရာဇတာသူနာတုတက္ကမောကရံဓမ္မတဝနာကာလောယံပဒန္တာဓမ္မတဝနာကာလောယံပတန္တံဓမ္မတဝနာကာလောယံပတန္တံနမောတတ္တဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတ္တသာဝိတကသာဝိစာရိခန္ဒီအာဒဘသာဝိတကသာဝိစ
တဝိသရမတ္တတာဓမ္မတာအာရမဏပစ္စယေနပစ္စယောဒါနံတတဝါသီလံတမာရိဧကဝါဥပောတကံမံတတဝါတံတိသဝေခတိတံအာရဘဝိတေကောပုဗ္ဗေဇတိပုဗ္ဗေတုစိန်သာနိပစ္စဝေခတိသာဝိတေကသာဝိသရာသာနာဩဒေယဝါမေဃာဩဒေယဝါခလာဩဒေယဝါခလံပစ္စဝေခတိတံအာရဘဝိတေကောပုဗ္ဗေဇတိအရိယာဘိနေကိလေသေသစ္စာဝေခန္တိဝေခန္တိတေကိလေသေသစ္စာဝေခန္တိဘုဗ္ဗေသမုဒ္ဒာစိန်နေကိလေသေသံဃန္တိတာဝိတကတာဝိသာရေခန္နေအိသာတောဒုက္ခတောအနတ္တတောဝိပါဒံတိအတ္တရေတိအဘိနန္ဒတိတာအာရဘဝိတေကောဥပိစ္စတိတာဝိတေကအဝိစာရေခန္ဒီအာရဘဝိတေကောဥပိစ္စတိတာဝိတေကတာဝိစာရောဓမ္မောအဝိတေကအဝိစာရတဓမ္မတာအာရမဏပစ္စယေနပစ္စယောစေတောပရိယဉာဏေနတာဝိတကတာဝိသရာစေကသမေဂိတာစေတံသာနာတိတာဝိတကတာဝိသရာခန္ဓာစေတောပရိယဉာဏတာပုဗ္ဗေနိဝါဒာနုတ္တိဉာဏတာယတာကံဥပကညာနာတာအနာဂရတာညာနာတာအာရမဏပစ္စယေနပစ္စယောသာဝိတေကသာဝိသာရေခန္ဒီအာရဘအာဝိတေကအာဝိသာရာခန္ဓာဥပိသန္တိသာဝိတေကသာဝိသာရောဓမ္မောသာဝိတေကသာဝိသရတ္တသာအဝိတေကဝိသရမတ္တသာဓမ္မတာအာရမဏတိစေနပစ္စယောသာနံမတ္တဝါသီလံဓမ္မာဝိယေကဝါဥပောတကံမံကတဝါတံတိသရဝေခတိတာအာရဘသာဝိတေကသာဝိသရာခန္ဓာသာဝိတေကောသာဥပိသံတိပုဗ္ဗေသူစေနာနိသစ္စာဝေခတိသာဝိတေကသာဝိသရာသာနာဝုဒေယဝါမေကံဝုဒေယဝါခန္ဓာဝုဒေယဝါခန္ဓာဣဇာဝေခတိတာအာရဘသာဝိတေကသာဝိသရာခန္ဓာသာဝိတေကောသာဩပိသန္တိအရိယာမယိနေကိလေသေဣဇာဝေခတိဝေခန္တိတေကိလေသေဣဇာဝေခန္တိဘုဗ္ဗေသမုဒ္ဒာစိန်နေကိလေသေသာနာတိသာဝိတကသာဝိသာရေခန္ဒီနိစ္စတောဒုက္ခတောအနတ္တတောဝိပါဒံတိအတ္တရေတိအဘိ
sara kanasa widekosa obesanti awideka wisara mato demo awideka wisara madata damata aramena disayina disayo awideka wisara mata sana odeyewa mega odeyewa tana odeyewa kala disawa kedi kala araba wideko obesedi awideka wisara mati kanisa widekinsa nisa do dukha do anatta do vipatati arabari di adinadati ta araba wideko obesedi awideka wisara mati kanisa widekinsa araba wideko obesedi awideka wisara mato demo awideka tawisara tamata aramana disayina disayo awideka wisara mata sana odekewa meka odekewa tala odekewa tala disawakandi ta araba tawideka tawisara kanda obesandi awideka wisara mati kanesa wibekinsa nesa do doka do nada do wibadadi atabari di abinadadi ta araba rako ubesadi donada ubesadi awideka wisara mati widekinsa adaba tawideka tawisara kama obesanti awideka wisara mato demo awideka awisara ta damata aramena disena diseyo siyo priyanya nina awideka wisara mata seita anegena seita samadhi awideka wisara mata kana seito priya jnanata obe niwata notati jnanata yata kamubeka jnanata nagadata jnanata aramana disayena disayo awideka wisara mati kanesa wibekinsa adaba awideka awisara kana obesandi awideka wisara mato namo awideka awisara dasa awideka wisara madata sa damata aramana disena diseyo awideka wisara madata sana odekewa meka odekewa ala odekewa tana disawa kedi ta araba tawideka tawisara kanasa widekosa obesanti awideka wisara mati kanesa widekinsa nesa do dukha do anatta do wi
vipatati adareti abhinandati tahadrapa tawidaka tawisara kanasa vidarosa ugezandi avideka wisara madhe kanesa vidarisa adaba avideka tawisara kanasa vidarosa ugezandi avideka avisaro temo avideka avisara tatamata Aramana disayena disayo Devana avijaka avisarata Megata parata Visarata sa Aramana disayena disayo Evina sekuna rupam patati Devaya todara duya Tadjan Tulhati Siddho Priyanya Nita Avitaka Avisara Siddhan Kamikita Siddhan Samadhi Akatani Sayerana Vinyani Sayerana Ta Akeisinya Yerana Divadinyana Dinyayerana Ta Aramana disayena disayo Rupayana saku vinyanata Kodabayana kaya vinyanata Aramana disayena disayo Avidaka avisara kanaha Edi vidanyanata Sidhokriyanyanata Pogeti vadano tadi jnanata Jnata kambhaka jnanata Nagadata jnanata Aramana disayena disayo Avidaka avisare kanesa Visaresa arava Avidaka avisara kanda Upisandi Avidaka avisaro dhamo Avidaka avisara dhamata Aramana disayena disayo Riya avidaka avisara Sana udhetava Mega udhetava Kala udhetava Kalantisawekhandi Taharabha Tavidaka Tavisara Kana Upisandi Riya Nibbana Tisawekhandi Nibbana Odarabhukta Vodhanata Tavidaka Tavisara Megata Kalata Avijanaya Aramana Disayena Disayo Sekho Nesato Dukato Nagato Vibhadati Adhariti Abhinandati Ta Arava Rako Ubejati Tomnata Ubejati Todagana Sewa Kaya Rube Tade Kade Rade Potabe Wetong Avidaka Avisare Kanesa Visaresa Nezado Dukado Nadado Vibhadadi Adhari Di Abhinadadi Taharava Rako Ubejadi Tonata Ubejadi Avidaka Avisare Kanesa Visarinsa Adhava
avisarakanda obisandi avideka avisarotemo avideka avisaramadata tamada aramana diseyena diseyo riya avideka avisara sana oreitawa mega oreitawa ala oreitawa ala disawe kandi ta araba wideko obisedi riya nevana disawe kandi nevana avideka avisara madada Megada Panada Videgadasa Aramana Diseyena Diseyo Seko Nezado Dukado Nagado Wetwetum Avidega Avisari Kanisa Visarinsa Nezado Dukado Nagado vibhadadi adharedi abhinadadi ta araba vidyako ubhishadi avidyaka avisare kanesa visarensa araba vidyako ubhishadi avidyaka avisaro premo Avideka avisara madadasa Avideka avisara dasa damada Aramana diseyina diseyo Nevana avideka avisara madada Megata palada Visara dasa Aramana diseyina diseyo Avideka avisaro demo Tavideka tavisara dasa Avideka avisara madadasa Dhamada Aramana diseyina diseyo Riya avideka avisara Sana odegewa Mega odegewa Ala odegewa Ala disawe kandi Ta araba Tavideka tavisara kanasa Videkosa obesandi Riya nevana disawe kandi Nevana odavuda Videka dasa Odanata Videgadasa, Tavideka Tavisarada, Megada, Videgadasa, Tavideka Tavisarada, Tadada, Videgadasa, Ahuzanaya, Videgadasa, Aramana Diseyina Diseyo, Seko Nezado Rukado, Nadado vibhadadi adharidi abhinadadi ta araba tavideka tavisara kanasa vidyakosa obhizandi todan pradavan vetho avideka avisare kanesa visarinsa Nesado dukado nadado vibhadadi adharedi abhinadadi ta adaba tavideka tavisara kanasa videkosa obhisandi ta ဒီလာရီလည်းယူပြီးမြတ်တာရီလည်း
ဖို့ပြီးပြီးဓမ္မအဋ္ဌာန်လည်းပြုကြပြီးပြီးပဋ္ဌာန်းတရားတော်ကြီးကိုဆံမျက်နှာ၄မျက်နှာလောက်ရုပ်ဖတ်ပူဇော်နိုင်တယ်တဲ့အဲ့ဒီအချိန်မှာလည်းပဲတရားပြီးကြည်ပြန်ဟောဒကာကြီးတို့ကတဖြည်းဖြည်းနဲ့နားလည်းသွားလိုက်တယ်အာမလျှော့နေငါတို့နားမလဲပါဘူးဆိုပြီးတော့ဒီလိုမလုပ်နဲ့ရင်းနေရတယ်တဲ့ညာနဲ့လိုက်လာလို့ရှိရင်ညာမေးကလိုက်လာလို့ရှိရင်တဖြည်းဖြည်းဒီတရားတွေကိုသိလာပါလိမ့်မယ်ဒီတော့လင်းတို့သားဖြစ်တဲ့ရဟန်း900ဆိုတာမြတ်စွာဘုရားရှင်တဲ့ထက်မှာအဘိဓမ္မာမှာကျွမ်းကျင်လိမ္မာကြတယ်တဲ့သူတို့လည်းပါရမီတွေဖြည့်ခဲ့လို့ပဲတဲ့ဟောကတ္တပဘုရားရှင်လက်ထက်မှာရဟန်းတော်တွေကဒီအဘိဓမ္မာတရားတွေကိုသင်အံ့ပို့ချနေတဲ့အချိန်မှာအဲသူတို့ကတော့အစာအုပ်တွေတိတ်မရှိတော့လှန်မှုထဲမှာပေါ့အဲ့ဒီလှန်မှုရှိသည့်အားလျော်စွာတဲ့လင်းလို့လေးတွေရှိကြတယ်တဲ့အဲ့ဒီလင်းလို့လေးတွေကအဲ့ဒီတရားသာနဲ့အများအားကြားနာပြီးတော့ဘဝဆက်တိုင်းဆက်တိုင်းမှာဉာဏ်ကြီးတဲ့ပုဂ္ဂိုလ်တွေဖြစ်ကြတယ်နောက်တစ်ခါမြတ်စွာဘုရားသာသနာတော်ရောက်တဲ့အခါမှာလည်းပဲပညာဉာဏ်ကျွယ်ဝတဲ့သရုပ်သားများဖြစ်ပြီးတော့သာသနာဘုံဝင်ရောက်လာပြီးတော့ရဟန္တာတွေပြည့်ဖြစ်ကြတယ်တဲ့အဲ့ဒါပဋ္ဌာန်းတရားတော်ကြီးဆိုတဲ့အဘိဓမ္မာတရားတော်တွေကိုဟောတိရိစ္ဆာန်ဘွားတွေကဖြည့်ဆည်းခဲ့လို့ခုတော့ဒကာကြီးတို့ကိုယ်တိုင်ကကိုယ်ပိုင်ဉာဏ်လည်းရှိတယ်ရသော်ဘုရားသာသနာနဲ့လည်းတွေ့ကြုံနေရတယ်ကိုယ်တိုင်လည်းပဲဉာဏ်ကကူးစီးပြီးတော့အခုလိုရွတ်ဖတ်တရေဆယ်မယ်ဆိုရင်ဉာဏ်တွေမတွတ်တက်သေးဘူးလားတွတ်တက်ပါတယ်အင်းဉာဏ်ကလောကီဉာဏ်နဲ့လောကုတ္တရာဉာဏ်ရှိတယ်တဲ့လောကုတ္တရာဉာဏ်ရှိမှလည်းလောကမှာထွက်ပြောက်လိမ့်မယ်ဒါဖြင့်ဘာဉာဏ်ရလာလဲဆိုတော့လောကုတ္တရာဉာဏ်ရတာဘာညာရပါလေလောကုတ္တရာဉာဏ်ပါဗျာဒါတွေကငွေနဲ့ဝယ်လို့ရရဲ့လားရပါပါဘုရားဩကြောက်တံပရညာတွေယာဓုကုံတွေရှိလို့ရရဲ့လားရပါပါမရပါဘူးတဲ့အခွင့်ခါသိလို့ရတာခဏခါကြီးတို့ရွတ်ခဲ့တဲ့စာပိုင်လေးတွေကိုကြည့်လိုက်လေဒါနန္တတဝါတဲ့ဒါနတွေကိုပြုမယ်တိလသမိုင်းလေးတဝါတိလတွေကိုစောင့်ကြည့်မယ်ဥပောတရကမ္မနဲ့ရှင်းပါတိလကိုပါတိလတွေကိုစောင့်ကြည့်ပြီးတော့အဲ့ဒါတွေကိုဆင်ញင်ပါအစင်းရင်လည်းနေရာမှာလားဆင်ရင်ရပါဆင်ရင်ပါဘုရားဆင်ရင်လို့ရှိရင်ကုသိုလ်တွေတိုးမလာဘူးလားတိုးလာပါဘုရားအေးကုသိုလ်တွေတိုးပြီးတော့ဘယ်လိုဆင်ရင်ရမှာလို့ဆိုတော့အဲ့ဓာတွေကိုတဲ့အနေစာတော်ဒုက္ခတော်အနတ္တတော်ဝိပတ္တိဩဒီဒါနတွေကလည်းပဲပြုပြီးတော့အဲ့ဒီဒါနတွေဖြစ်ပြီးတော့ပြတ်ပြူသွားဘူးလားပြတ်သွားပါဘုရားဩအနေစာတွေရှိရမှာနော်ဩဒါနလို့ရှိရင်တန်တရားကလည်းပဲဒီလိုဒါနနဲ့နိဗ္ဗာန်ကူးနိုင်တယ်ဆိုပေမဲ့လို့ဒုက္ခတော့ရှိသေးတယ်ဆိုပြီးတော့ဒုက္ခကိုလည်းဆင်ញင်အောင်နဲ့အနတ္တအစိုးမရဘူးဆိုတာဆင်ញင်အောင်နဲ့ဝိပဿနာရှုပါတဲ့ဒါဖြင့်ရေဖုံးလို့တွေကအသိဉာဏ်တိုးသွားတာကဒါနပြုလဲဝိပဿနာဆင်ញင်ပြီးတော့ပြုတီလာစောက်တည်လဲဝိပဿနာဆင်ញင်ပြီးတော့စောက်တည်တမာတိပြုလို့လဲဝိပဿနာဆင်ញင်ပြီးတော့တမာတိပြုလို့ဝိပဿနာအားထုတ်တဲ့အခါလဲဝိပဿနာဉာဏ်ပါပြီးတော့ကြိုးစားအားထုတ်မယ်ဆိုလို့ရှိရင်ဘုရားအစုံမနဲ့မညီပေးဘူးလားညီပါရဲ့ဘုရားအစုံမနဲ့ညီတဲ့အခါကျတော့ဒါနနဲ့နိဗ္ဗာန်မရောက်နိုင်ဘူးလားရောက်နိုင်ပါတယ်နိဗ္ဗာန်ကတစ်ချိန်ချင်းပြီးလာတာနော်ဟုတ်ပါဘူးဒါဖြစ်ရင်နိဗ္ဗာန်ဆိုတာဘာလဲဆိုပုံနှံပြတ်တက်ပြီလားဆိုတော့မဟုတ်ပါဘူးလေလောဘကင်းတာဒေါသကင်းတာမောဟကင်းတာနိဗ္ဗာန်ဒါဖြင့်အခုလိုရွတ်နေတဲ့အချိန်မှာတခါကြီးတို့တည်းအားထုတ်နေတဲ့အချိန်မှာလောဘခဏကင်းမနေဘူးလားကင်းပါရဲ့ဘုရားတော်ကမောင်မာတွေကင်းမနေဘူးလားကင်းနေပါဗျာအေးခဏကင်းရင်ခဏနေပါများပါလေနော်မှန်ပါဗျာအဲ့ဒီလိုလေးသဘောပေါက်မှာအော်နေပါဆိုတာဒါပဲကိုလို့အင်းငိမ့်တာလေးကိုနေပါလို့ခေါ်တယ်နော်လောဘငိမ့်သွားတာဒေါသငိမ့်သွားတာမောဟငိမ့်သွားတာလေးနေပါလို့ခေါ်တယ်ဒါဖြစ်ရင်ဘာလာလာဝိပဿနာရှုဘာလာလာဘယ်လိုလုပ်မှာတော့ဝိပဿနာရှုပါဗျာအခုတာဝိတက်ကတာဝိစာရာတဲ့ဝိတ္တနဲ့တကွာဝိစာရနဲ့တကွာဆိုတဲ့တရားတွေအတွေးအကြံတွေလာရင်လည်းပဲဘာရှုရမှာတော့ဝိပဿနာရှုရမယ်။ဩဒီတော့ကောင်းတာတော့မရှိတော့ဘူးတဲ့။ဩဇာတိတရားအထုတ်နေတယ်မိမိကိုယ်တိုင်လည်းပဲဝိပဿနာအကြောင်းတွေစဉ်းစားနေမယ်ဆိုရင်လည်းပဲအဲ့ဒါလည်းပြန်ပြီးတော့ထပ်ရှုရမှာနော်။ဒါဖြင့်ဘုဂုံဆရာတော်ကြီးပြောတာရှင်းသွားပြီ။ရှေးစိတ်ကိုနောက်စိတ်နဲ့ရှု။ရှိစေကိုဘာလို့ပါလဲ90ရှိပါပါ90ရှိစေလည်းမပြတ်ဘူးလားပြတ်ပါပါရှုတဲ့စေကိုမပြတ်ဘူးလားပြတ်ပါပါအဲဒါဖြင့်တပ်ပြီသင်္ခါရအနိစ္စာဆိုတဲ့သဘောတရားသင်ရှားမလာဘူးလားသင်ရှားပါပါအဲအဲ့ဒါလို့ကြည့်ရမှာနော်
ပုဂ္ဂိုလ်တ attva သူငါကြည့်ရမှာလားဖြစ်ပျက်ကိုကြည့်ရမှာလားဖြစ်ပျက်ကိုကြည့်ရမှာပါဗျာဖြစ်ပျက်ကိုကြည့်ရမှာဒါလေးကဒကာကြီးတို့ကအဲ ငယ်နေလေးကျင့်နေတာဆိုတော့ဒီဘောက်ပြောရင်အတော်သဘောပေါက်သွားပြီလားမှတ်ပြီလားနော်မှန်ပါဗျာဒါဖြင့်စက္ခုအိဋ္ဌတော်ဒုက္ခတော်အနတ္တတော်ဝိပဿတိတဲ့ဩမျက်စိကိုလည်းပဲအိဋ္ဌဒုက္ခအနတ္တရှုရမယ်တဲ့မျက်စိနာနာလျာကိုစေအဲ့ဒါလေးဘာလို့ရမှာတော့အိဋ္ဌဒုက္ခအိဋ္ဌဒုက္ခအနတ္တရှုဒါရှုနေသိသွားပြီနော်မှန်ပါဗျာဥပါယောတတ္တယောခန္ဓာယောဓာတ္တယောဖုဒ္ဓဘာယောဆိုတဲ့အာယုန်တွေကိုလည်းပဲဟောဒီပဋ္ဌာန်တရားကြီးကလေဝိပဿနာကပ္ပထာနော်ဝိပဿနာပဋ္ဌာန်းလို့လည်းပြောလို့ရတယ်နော်ပဋ္ဌာန်းဝိပဿနာလို့လည်းပြောလို့မရဘူးလားဟုတ်ပါပါဘုရားအဲ့လိုပြောလို့ရတယ်တဲ့ဒါဘုန်းဘုန်းတို့အလွတ်ပြောတာလားဒီပဋ္ဌာန်းထဲမှာပါနေတာလားပဋ္ဌာန်းထဲမှာပါပါဘုရားဒီမှာလေးဒုတိယတတ်နေကံနေတတ်တိဖုတ်တပေးတဲ့အိဋ္ဌာတော်ဒုက္ခတော်အနတ္တတော်ဝိပဿတိတဲ့တော့ဒါပြင်ဘာလာလာရှုတော့ချမ်းသာလေးလာလည်းပဲရှုရမှာရှင်းရလာတယ်ပဲရှူရရှူရမယ်ဥပက္ခဖြစ်နေတယ်ပဲရှူရရှူဒီတိုင်းကထားရမှာလားရှူရမှာရှူရပါဘူးအဲအဲ့လိုရှင်းရှင်းနဲ့သဘောတွေပေါက်လာလိမ့်မယ်အော်ဘယ်ရမှမမြဲပါလားမမြဲလို့လည်းရှင်းရပါတကားမမြဲလို့လည်းအဆိုးမရပါတကားလို့ဆိုပြီးတော့အဲ့လိုသဘောပေါက်သွားပြီဆိုလို့ရှိရင်တဘာဝလက္ခဏာဉာဏ်နဲ့ဘာညာမှလည်းတဘာဝလက္ခဏာဉာဏ်ပါအဲ့ဒီညာအရေးကြီးဆုံးပဲအဲ့ဒီညာကဝိပဿနာညာလို့လည်းခေါ်ပါလေ။ဘာညာလို့လည်းခေါ်ပါလေ။ဝိပဿနာညာလို့။အဲအိဋ္ဌလက္ခဏညာ၊ဒုက္ခလက္ခဏညာ၊အနတ္တလက္ခဏညာဆိုပြီးတော့အဲ့ဒီညာ၃ပါးပေါင်းပြီးတော့ဝိပဿနာညာနေပွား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 လိုက်တာ။နောက်ဆုံးကြတော့ဖြစ်ပြဲမြင်မဲဖြစ်ပြဲမုံမဲ။ဒါအတူတူပြောရပြီနော်။ဖြစ်ပြဲဆုံးမဲတဲ့။အဲ့ဒါဖြစ်ပြဲဆုံးရနိဗ္ဗာန်ပဲ။ဖြစ်ပြဲဆုံးရပါပါလေ။နိဗ္ဗာန်ပါဗျာ။နိဗ္ဗာန်အဲ့ဒါကိုနိရောဓသစ္စာလို့ခေါ်တယ်။ဘာသစ္စာလို့ခေါ်ပါလဲ။နိရောဓသစ္စာ။နိရောဓသစ္စာ။ဒါဖြင့်သစ္စာကဘယ်နှပါ။၄ပါးပါဗျာ။ဒါဖြင့်သစ္စာ၄ပါးမှာကြည့်ရမယ့်သစ္စာကဘက်ကသစ္စာ။ကြည့်ရမယ့်သစ္စာကဘာသစ္စာပါလဲ။ဒုက္ခသစ္စာ။ဟောသိရမယ့်သစ္စာကဒုက္ခသစ္စာ။ဟောဒုက္ခကိုသိရမှာနော်။အိဋ္ဌဒုက္ခအနတ္တလို့၃မျိုးနဲ့သိ။ဘယ်နှမျိုးနဲ့သိရမှာလို့။၃မျိုးနဲ့သိရမှာ။ဒါဖြင့်မိမိခန္ဓာရောအခြားခန္ဓာတွေရောဖြစ်ပြီးတော့ပြတ်မနေဘူးလားပြတ်တယ်နေပါပြတ်တယ်အဲ့ဒါလို့ကြီးကြီးနဲ့လောကကြီးထဲမှာဘာမှငဲတာမရှိဘူးလို့တိသွားတဲ့အခါကျတော့ငြိမ်းသွားတာသဘောပေါက်သွားတာကိုနိဗ္ဗာန်လို့ခေါ်တယ်အဲ့ဒါတရားရှာတယ်လို့ခေါ်တယ်ဘာရှာတာပါလဲတရားရှာတာပါဘုရားအဲ့တရားရှာကိုမတွေ့ဘယ်မှာတွေ့နိုင်မလဲကိုမတွေ့နိုင်ပါတယ်အဲတရားကအချားမှာရှာမှာလားမိမိခန္ဓာကိုယ်မှာရှာမှာမိမိခန္ဓာကိုယ်မှာရှာမှာခန္ဓာကလည်းပဲစိတ်ခန္ဓာနာခန္ဓာဆိုပြီးတော့နှစ်မျိုးရှိဘူးလားရှိပါတယ်ဒါဖြင့်အဲ့ဒီခန္ဓာကိုယ်မှာရှာတော့မြဲတာချမ်းသာတာအစိုးရတာတည်တယ်လားရှိရလားမရှိပါဘူးမရှိဘူးတဲ့အားလုံးကမမြဲဘူးအစိုးမရဘူးဆင်းရဲတယ်မချမ်းသာဘူးမတည်တယ်ဘူးဆိုတာမတွေ့ဘူးလားတွေ့ပါတယ်တွေ့တော့တွေ့တော့အခါကျတော့လိုချင်သေးလားလိုချင်ပါဘူးမကောင်းတာကိုတွေ့တာပေါ့နော်တော့ကောင်းတာတွေတစ်ဆက်မှရှိရတာမရှိပါဘူးတဲ့အဲ့ဒါအမြတ်ဆုံးကိုရှာတာဘာကိုရှာပါလဲအမြတ်ဆုံးကိုရှာတာပါဒါဖြင့်ဒီနေ့ဘုန်းဘုရားတွေကအမြတ်ဆုံးကိုရအောင်ရှာဆိုတဲ့တရားလေးကိုဆွေးနွေးကြရအောင်နော်ဟုတ်ပါပါဘုရားအဲအခုကျောင်းသူကျောင်းသားတွေရောလူငယ်တွေရောတက္ကသိုလ်တက္ကသိုလ်တွေရောအဲတက္ကသိုလ်အလတ်တွေရောအငယ်တွေရောရှာမနေကြဘူးလားရှာနေပါဘူးရှာနေတယ်တဲ့အဲ့ဒီရှာတဲ့အထက်မှာခုနကြောက်ရှာတဲ့သူတွေရောအဲစီးပွားရှာတဲ့သူတွေရောပညာရှာတဲ့သူတွေရောမရှိဘူးလားရှိပါတယ်ရှိတယ်နော်အော်တွေ့တဲ့အခါရတဲ့အခါရောမရှိဘူးလားရှိပါတယ်ရှိတယ်နော်ဒါကြည့်ရင်သူတို့ကိုသူတို့တော့အမြတ်တွေရပြီလို့ရှာတာအမြတ်တွေရပြီလို့ထင်ကြပြီမလို့တကယ်တော့အမြတ်ဟုတ်ရဲ့လားမဟုတ်ဘူးလားဆိုတာစဉ်းစားသုံးသပ်ရမယ်နော်ဟုတ်ပါပါအားလုံးတို့ယနေ့အမြတ်ဆုံးကိုရအောင်ရှာတဲ့။ဘာပါလဲ။အမြတ်ဆုံးကိုရအောင်ရှာ။တခါကြီးလို့တခါကြီးလို့ငယ်ချင်းတောင်ကြီးတလေးဘွားကရှာလိုက်ရတာအခုအသက်ကြီးတဲ့အထိရှာမနေရဘူးလား။ရှာရပါပဲ။ရှာရတယ်။ဒါကြောင့်မြတ်စွာဘုရားရှင်ကပါတရာတိတုံးဆိုတာရှိတယ်တဲ့။အဲ့ဒီမှာရှာပွေခြင်းတဲ့။ရှာပွေခြင်းမလွဲကြစေနဲ့တဲ့။ဘုဖို့ဆရာတော်ဘုရားရတာနော်။ရှာပွေခြင်းမလွန်ပြီစေတဲ့တမြတ်စွာဘုရားဟောထားတာကိုပြန်လည်ပြီးတော့ဟောတာပဲဒါဖြင့်ရှာပွေခြင်းက၃မျိုးရှိရှာပွေခြင်းဘယ်နှမျိုးပါလဲ၃မျိုးပါဗျာ
ကာမေတနာတဲ့ကာမဂုဏ်အာယုန်တွေကိုရှာဖွေနေကြတယ်တဲ့ကဲလောကလူသားတွေနဲ့တတဝါအာလုံးကာမဂုဏ်အာယုန်တွေကိုရှာဖွေနေကြဘူးလားရှာဖွေပါဗျာဒါဖြင့်အဲ့ဒီကာမဂုဏ်အာယုန်တွေရှာဖွေနေကြတော့ရလေရလေဥတ္တစင်နဲ့ဆုံးတာရှိရဲ့လားရှိပါဘူးဗျာဒါဖြင့်အဲ့ဒါအများဆုံးရှာဖွေခြင်းမဟုတ်နိုင်ဘူးဒီလိုလဲသုံးတာရနော်ကာမဂုဏ်အာယုန်တွေရှာပွေးနေကြတာဖြင့်ဘယ်မှရမှာလဲဆိုတော့အနာဂမ်မှရလိမ့်မယ်သောတာပန်တော့မရသေးဘူးနော်ရှာနေရလို့ဒါလို့သောတာပန်ကြတော့အမြတ်ဆုံးရှာပွေးနေကိုလမ်းကြောင်းပေါ်ရောက်သွားပြီတဲ့အဲ့ဒီလောက်ကြည့်တော့ဘုံလို့လူတွေလုံးကြရမှာနော်နောက်တစ်ခါဘဝေတနာတဲ့ဘဝတွေကိုရှာနေကြတယ်ဒါနဲ့ဘုဖုံတို့အကျဲချဲ့ပြီးတော့ပြောစရာမလိုပါဘူးလူဘဝရပြီးတော့နတ်ဘဝလည်းရခြင်းကြတယ်လူဘဝမှာလည်းပဲချမ်းသာတဲ့ဘဝလေးကိုရခြင်းကြတယ်နတ်ဘဝလည်းပဲနတ်တဲ့နတ်တဲ့မြင့်တဲ့ဇမဘဝတွေကိုလည်းပဲရခြင်းတယ်ဆိုပြီးတော့ရှားမနေကြဘူးလားရှားနေပါဗျာဒါဖြင့်ဘဝဆိုတာဒုက္ခဘဝဆိုတာဘာပါလဲဒုက္ခပါဗျာဒုက္ခလေဖြစ်ပြီးတော့ပြည့်နေတာဟုတ်ဘောတိဘူတန်နဲ့ဖြစ်ပြီးတော့ပြည့်တတ်တဲ့ကြောင့်ဘဝရတယ်ဒါဖြင့်မွေးပွားလာတယ်ပြီးနေတယ်ပြီးနေတာအများအားလားဆိုတော့ဖြစ်ပြီးတော့ပြက်သွားပြန်တယ်ဒါဖြင့်ဘဝဆိုတာဆင်းရဲမှုမရှိဘူးလားရှိပါရဲ့ဗျာအဲကြတော့ဘဝကိုရှာနေရတယ်မဆင်းရဲဘူးလားဆင်းရဲပါရဲ့ဗျာအဲ့ဒါလည်းပဲအမြတ်ဆုံးရှာနေမှုပြီးဘူးဒါဖြင့်ယင်အမြတ်ဆုံးရှာနေရပါတော့ဇမစရိယတဏအကျင့်မြတ်ကိုရှာဖွေခြင်းတဲ့အဲ့ဒါမှတကယ်အမြတ်ဆုံးရှာဖွေခြင်းဒါဖြင့်တခါကြီးတို့တခါကြီးတို့ဒီနှစ်ဖက်လပုံကိုယ်တွေဖြစ်အောင်စီးပွားရေးတွေရှားမနေကြဘူးလားရှားတယ်နော်စီးပွားရေးရှားနေတယ်လို့ဇမစရိယတဏ္ဍာဆိုတဲ့အတိုင်းပဲအခုလိုတရားတွေကိုရှားမနေကြဘူးလားရှားနေကြဘူးလားရှားရင်တော့တွေ့မှာပဲနော်ဟုတ်ပါဘူးနီးလာနီးမှလက်မှတွေရောမရှိဘူးလားရှိပါရဲ့ရှိတယ်မဲ့ကင်၈ပါးတဲ့တိစ္ဆာ၄ပါးတရားဆိုပြီးတော့ရသဖရားကမပေါ်ထုတ်ခဲ့ဘူးလားပေါ်ထုတ်ပေါ်ထုတ်ခဲ့တယ်เนาะဒါဖြင့်အဲ့ဒီပါဒနာတိတုတ်မှာပရိယေတနာတုတ်အစရှိတဲ့ဒုတိယတုတ်တတိယတုတ်ပထမတုတ်အဲ့ဒါကြီးရောင်းတော့ပြီးတော့ဘုမလို့တရားဆွေးနွေးမယ်เนาะဟုတ်ပါဘူးဗျာအဲ့ဒီမှာဘုမလို့ရှာလို့ရှိရင်ဘယ်လိုရှာရမှာလဲဘာတွေရှာနေကြတာလဲဆိုပြီးတော့အစင်စင်ရသဖရားဟောကြားတော်မူရင်နောက်ဆုံးလေးဘုမလို့ပြောချင်တာကတော့ပညာတည်ဟူသောနားနဲ့ပြည့်စုံရမယ်တဲ့เนาะဓမ္မကိုရှာလို့ရှိရင်ပညာတည်ဟူသောနားနဲ့ပြည့်စုံရမယ်။ဘာနဲ့ဘာနဲ့ပြည့်စုံရမှာလို့ပညာတည်ဟူသောနားနဲ့ပြည့်စုံရမှာပါဗျာ။အေးဒါလေးရေးကြည့်တယ်เนาะ။အဲဒါကဘုဟုဆရာတော်ဘုရားကြီးကတော့ဉာဏ်နားနဲ့နားထောင်လို့ဒီလိုအတို့ချုပ်ပြောမလဲဘူးလား။ပြောပါရဲ့ဗျာ။အဲဘာလို့ကြည့်လို့တည်တာကောင်းဘုဟုဆောပိုင်းမှာတော့ဉာဏ်နားနဲ့နားထောင်နားထောင်တယ်ဆရာတော်ကြီးတီထွင်တာလားလို့အောက်မေ့လိုက်တာဘယ်ဟုတ်လိမ့်မှာဒီစာပိုက်ကိုကြည့်ပြီးတော့ပါဠိတော်ကိုကြည့်ပြီးတော့ဆရာတော်ကြီးကအများနားလဲအောင်တစ်ခါတည်းတန့်ပြီးတော့ပြောတာနော်ဟုတ်ပါဘူးပညာတိဟူသောဉာဏ်နားနဲ့ပြည့်စုံအောင်ပြုလုပ်ပြီးတော့တဲ့ယုံကြည်ခြင်းတရားတရားတွေကိုစေလွတ်ထားရမယ်တဲ့အဲ့ဒါမှအမှန်တရားတွေကိုရနိုင်မယ်တဲ့နိဗ္ဗာန်တကားပွင့်မယ်အရကားပြန်ပါပါလေနေပါနေပါပြန်ပါပါဗျာဒီတော့မြတ်စွာဘုရားကအဲ့ဒီတုတ်ရဲ့နောက်ဆုံးမှာပညာတိဟူသောနားနဲ့ပြည့်စုံသူတို့သည်တဲ့ယုံကြည်ခြင်းတရားတရားကိုဆင်လွတ်ကြကုန်တော့တဲ့ထိုသူတို့အတွက်နိဗ္ဗာန်တရားကိုငါဖွင့်ထားပြီတဲ့သူကနိဗ္ဗာန်ရှာဖွေပြီးတော့ရရှိမသွားဘူးလားရရှိသွားပါဗျာပြိနိဗ္ဗာန်ပြုသွားပြီနော်မှန်ပါဗျာတို့တော့အဲ့ဒီနိလန်းနေအကြံရစ်ခဲ့ဘူးလားဆင်းပါဗျာနိဗ္ဗာန်တရားကြီးပွင့်မနေဘူးလားပွင့်နေပါရဲ့ဗျာဒါဖြင့်ဘာနဲ့သွားမှာတော့ပညာနာနဲ့သွားရမယ်ဘာနဲ့သွားမှာပါလဲပညာနာနဲ့သွားမှာပညာလည်းရှိရမယ်နားကလည်းပဲနားထောင်တဲ့အခါပညာနဲ့နားထောင်ရမယ်အဲ့ဒီလိုနားထောင်ပြီးတော့တရားတရားကလည်းရှိရအောင်ပဲတဲ့ဘာရှိရမှာပါလဲပညာတရားလည်းရှိရမှာတရားတရားဆိုတာယုံကြည်မှုယုံကြည်တာကအကျိုးအကြောင်းတွေယုံကြည်တာကံကံဤအကျိုးတွေကိုယုံကြည်တာကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်မကောင်းတာလို့ရင်မကောင်းတာဖြစ်မယ်ဒါနရှိတယ်တိရရှိတယ်တမထရှိခြင်းဝိပဿနာရှိတယ်အကျင့်ညတ်တွေရှိတယ်ဓမ္မစရိယတနာဆိုတဲ့အတိုင်းအကျင့်ညတ်တွေရှိတယ်လို့ယုံကြည်တဲ့ဓရာတရားနဲ့ရှားဖွေမယ်ဆိုလို့ရှိရင်
အမြတ်ဆုံးတွေကိုမရနိုင်ဘူးလားရနိုင်ပါဗျာညတ်စွာဘုရားကိုတော်တိုင်လည်းပဲကိုတွေ့ကိုပြောပြတော်မူလေတဲ့ငါဘုရားရှင်ဟာလည်းပဲတဲ့အဲ့ဒါလို့အမြတ်တရားတွေရှာခဲ့လို့အမြတ်တရားတွေကိုရခဲ့တယ်တဲ့ရှိတော့ကတော့ဖြင်းတဲ့မသိခဲ့လို့ရောင်းကမ်းပြီးတော့စံတော်ဝါးနဲ့ရှာခဲ့ရတယ်တဲ့ကြည်သားတော်အဲ့ဒါသစ္စာဘုရားလည်းပဲရှာခဲ့ရတာမဟုတ်လားဟုတ်ပါဘူးရှာခဲ့ရတယ်ပညာရှိအမျိုးမျိုးအဖုံဖုံတွေမှာဟောပါရမီတွေဖြည့်ပြီးတော့တပည့်ဖြည့်ခံယူပြီးတော့ရှာဖွေခဲ့ပေမဲ့လို့သူတို့ကအမြတ်ဆုံးကိုမညွန်ပြနိုင်ဘူးနောက်ဆုံးကြတော့အာလာရဥဒကဆိုတာသစ္စာဘုရားနောက်ဆုံးဘဝမှာရှာဖွေမှုကိုပြုတဲ့အခါမှာသူတို့နဲ့ဆုံကြတယ်ဒီတော့အခုလိုဒကာကြီးလိုပါရမီတွေဖြည့်ခဲ့တော့သူ့မှာပါရမီတွေပြည့်နေတော့အဲ့ဒီအာလာရယတိကျင့်တယ်ကျင့်စဉ်တွေအကုန်လုံးကိုသူတခါတည်းကျင့်လိုက်တာဒီတော့အာလာရယတိကလည်းအားရသွားတယ်မင်းဟာငါကျင့်တဲ့ဥစ္စာကိုအခုလိုတရက်ထဲနဲ့သင်ဟာပေါ့နော်အဲတရက်ထဲနဲ့ကျင့်နိုင်တယ်ငါတို့နှစ်ယောက်ကအတူတူပဲဒီအဆင့်ကိုရောက်တာဘယ်အဆင့်ကိုရောက်တာလဲဆိုတော့အာကိဉ္စညာယရဏဇံကိုရောက်တာတဲ့နော်ဒါကြီးမှန်ပါဗျာအင်းအဲ့ဒီယရဏဇံကိုရောက်တော့ဒီရဲ့အဆင့်မြင့်တာကြီးရှိသေးတာတော့ငါသိတာတော့ဒါပဲငါရောက်တာတော့ဒါပဲဒီတော့ဖရာလောင်းကအင်းဒါကတော့အဆုံးမဟုတ်သေးဘူးအမြတ်ဆုံးဆိုတာတော့မဟုတ်သေးဘူးငါဆက်နေပြီးတော့ရှားပွေအောင်မယ်ဆိုပြီးတော့ဆက်ပြီးတော့ရှားဘူးလားဆက်ပါဗျာရှာတယ်နော်နောက်ကအဲ့ဒီအာလာရကိုတွေ့ပြီးတော့ဥရကဆိုတဲ့နောက်ထပ်သူ့ရဲ့တပည့်900တွေနဲ့အင်းခုနအုတ်ချုပ်နေတဲ့ဥရကယတိထံရောက်သွားတယ်အဲ့ဒီဥရကယတိကလည်းပဲသူအကျင့်တွေကိုအကုန်လုံးဆရာကမှချမဲ့နဲ့ပြောပြတော့မြတ်စွာဘုရားအလောင်းကပါရမီတွေပြည့်ပြီးတော့တည့်ရထဲနဲ့ကျင့်လိုက်တာဘယ်ထိရောက်သွားလဲဆိုတော့နေဝပညာနာပညာယရဏဇံထိရောက်သွားတယ်အဲ့ဒါကြီးလို့လေ့လာနေတဲ့စာတွေပဲနော်မှန်ပါဗျာအဆုံးတွေမရောက်သေးဘူးဒီဥစ္စာအများဆုံးဂျမတရိယအဆုံးတွေမရောက်ရင်ငါအဆုံးထိရှာမယ်ဆိုပြီးတော့နောက်ဆုံးကြတော့အဲ့ဒီဥရဝေဒကတ္တပအဲတောကထွက်ပြီးတော့ဒေသစာမြေကမ္မမှာရေချိုးဒါဂျမကြီးကြီးကောင်းအောင်လို့နော်မှန်ပါဗျာဆွန်စာအဲ့ဒါတော့ဂျမကြီးကြီးကောင်းအောင်လို့ယုံကြည်ဂျမစိတ်ချောင်းစွာဖြင့်လုံးစွာကျုပ်ကုတ်နာမည်ရုပ်ကိုဖြစ်ချုပ်ပြည့်မြင်းဤငါအင်းမှန်ပင်မရကြောင်းဒါလေးတွေလည်းဖြည့်ထားပါနော်မှန်ပါဗျာဒါလေးတွေလည်းသိထားပါနော်မှန်ပါယုံကြည်မှုအပြည့်နဲ့ကျမ်းမာမှုကောင်းစွာနဲ့ကြိုးစားအားထုတ်မယ်ဆိုလို့ရှိရင်မရနိုင်ဘူးလားရနိုင်ပါဘူးရနိုင်တယ်ညီလေးကလည်းပဲရှိထားပြီဒီတော့မြတ်စွာဘုရားရှင်ကအဲ့ဒီညမှာပဲသူ့ရဲ့ပါရမီတွေပြည့်ပြီးတော့เสียมากูเว้ยเนี่ยถ้าเสียไม่ရှိတော့ဘူးเนาะชีโรงอ่ะฌานนี่ยะผู้အတွက်ก็တော့อุรกะอาลาระဆိုတာရှိသေးတယ်နောက်ဆက်มิมิกูกูပြန်ပြီးတော့ຕົ້ມတက်ပြီးတော့อนิจจทุกข์อนัตตะเนี่ยရှင်ញင်လက်တဲ့အခါကြတော့နောက်ဆုံးကြတော့นิโรธาဆိုတဲ့နိဗ္ဗာန်ကိုစိုက်မသွားဘူးล่ะစိုက်သွားပါတယ်ညာသုံးပါဖြင့်ခရဖြစ်သွားပြီပုပ္ပေนิวาตညာဒိဗ္ဗစကုညာအာတော့ခရညာနဲ့အဲ့ဒီညာတော့မှလည်းဘုရားဖြစ်မသွားဘူးလားဖြစ်သွားပါတယ်ဖြစ်သွားတယ်အဲ့ဒါဘာရှာလို့ဆိုတော့အမြတ်ဆုံးကိုရှာလို့ဘာရှာလို့လို့အမြတ်ဆုံးကိုရှာအမြတ်ဆုံးကိုရှာလို့အဲ့ဒီအမြတ်ဆုံးတရားတွေကိုချမ်းမတားခဲ့ဘူးလားချမ်းမတားခဲ့ပါဘူးဗျာလိုက်တာကိုအရေးကြီးတယ်နော်မှန်ပါဗျာသိုံနဲ့ရပါမလားမရပါဘူးဗျာမသိဘဲနဲ့နေလို့ဖြစ်ပါမလားဖြစ်ပါဘူးဗျာဒါဖြင့်လေ့လာရအောင်ပဲလေ့လာတာကပရိယတ်တိသာရဏာလေလာတာကပါသာသနာပါပိယတိသာသနာပါအေးကျင့်ကြံတာကပฏิပတ်တိသာသနာကျင့်ကြံတာကပါသာသနာပါပိယတိသာသနာအဲ့လိုကျင့်ပြီးတော့သိပြီးတော့ကျင့်မှသာလဲထိုးထွင်းပြီးတော့သိတာကနိရောဓာတဲ့ပฏิဝေဒသာသနာလို့ခေါ်တယ်ဘာသာသနာပါလဲပฏิဝေဒသာသနာပฏิဝေဒသာသနာဒါဖြင့်တခါကြီးတော့အာထုတ်နေရင်အဲ့ဒီသာသနာသုံးယောက်ကိုထမ်းဆောင်မနေဘူးလားထမ်းဆောင်ပါဘူးထမ်းဆောင်နေတယ်နော်အဲ့ဒါလေးလည်းသိရမှာဩငါတို့အဆုံးအမတွေကိုကျင့်ကြံနေပါလားဒဂိုင်းတို့ကြင်ညာတဲ့အခါကျတော့ဒဂိုင်းတို့ရဲ့သားတွေကြီးတွေရောဒီမှာရေးချမရှိဘူးလားရှိတာပါဗျာအခုကိုဝင်လဲဆိုသူ့မိသားစုကိုတရားလေးနဲ့ဥဆောင်ပြီးတော့နေတဲ့အခါကျတော့ဘယ်တော့စိတ်ချမ်းသာတာအကောင်းတယ်နော်မှန်ပါဗျာအဲ့လိုလူတိုင်းနေမယ်ဆိုရင်ဓမ္မအုပ်စုလေးအဲဓမ္မပါဠိဆိုတဲ့တရားရှောက်ဆောက်ရှောက်တဲ့လူတွေဖြည့်ပြီးတော့စိတ်တွေရောမချမ်းသာဘူးလားချမ်းသာပါဗျာရှာဖွေခြင်းရောမကွာဘူးလားဟုတ်ပါဗျာ
ဒါကြောင့်မလို့မြတ်စွာဘုရားရှင်ကအဲ့ဒီမှာဟောကြားတော်မူတာကသင်တို့ဒီရှားပွေခြင်းမလွဲကြစေနဲ့နော်အဲ့ကြတော့ရှားပွေခြင်းကလည်းပဲနောက်ထပ်၅မျိုးရှိတယ်ဘယ်နှမျိုးပါလဲ၅မျိုးပါပါဗျာ၅မျိုး၅မျိုးဆိုမှလည်း၄မျိုးပေါ့နော်အဲအိုခြင်းနေရှိတတ်တဲ့အိုခြင်းနေကိုပဲရှားနေကြတယ်ကြည်လားနော်ခန္ဓာကိုယ်ရအိုမနေဘူးလားဟုတ်နေပါဘူးအဲတိုက်တာစီးစိမ်စီးစိမ်ဥစ္စာယရနာရှင်မြင်းအစရှိတဲ့ညာလည်းအိုမနေဘူးလားဟုတ်ပါဘူးအင်းအိုခြင်းနေရှိတတ်တဲ့အိုခြင်းနေရှားနေကြရဲ့တဲ့နာခြင်းနေရှိရဲ့တတ်တဲ့နာခြင်းနေရှားနေကြတယ်နာခြင်းဆိုတာဒုက္ခပေါ့လားဟုတ်ပါပါ။ဒါပြန်အချင်းချိုးလေတော့ဆင်းရဲတွေရှားနေကြဘူးလား။ရှားရှား။ဩတေခြင်းတွေရှိရဲ့တာနဲ့တင်တို့ဒီတေခြင်းတွေရှားနေကြတယ်။ဒါရှားပြီးသုံးမျိုးရှိပါဘူးနော်။မဟုတ်ပါဘူး။မြတ်စွာဘုရား၄မျိုးကိုဟောမှာရှင်အာနာနာနဲ့ယဟန်တော်တွေကိုဟောနေတာအဲ့ဒါကိုဖုံးဖုံးတို့တွေကပြန်ပြီးတော့သုံးသပ်ပြီးတော့တရားဓမ္မတွေကိုအခုနားကြားနေကြတာနော်။ဟုတ်ပါဘူး။နောက်ဆုံး၄ကတော့ဉာဏ်တန်းသာတွေတည်ရင်တည်းအဲ့ဒီဉာဏ်တော်သားတွေကိုရှားနေကြတယ်လောဘဖြစ်ကြောင်းဒေါသဖြစ်ကြောင်းဘောဟဖြစ်ကြောင်းတွေကိုရှားနေကြတာဟာတဲ့အဲ့ဒါမမြတ်သောရှားမိခြင်းဘာရှားမိခြင်းပါလဲမမြတ်သောရှားမိခြင်းပါဒါဖြင့်ပြီးပြီးဘုန်းဘုရားတွေကမမြတ်သောရှားမိခြင်းတွေကိုရှောင်ရှားပြီးတော့မြတ်သောရှားမိခြင်းတွေကိုရှားရတော့မယ်အဲ့ဒါနဲ့ပြောင်းမြန်ပူခြင်းနာခြင်းဒီခြင်းနေမှာရှောင်ရှားပြီးတော့မအိုအောင်မနာအောင်မသေးအောင်ရှားရမယ်နောက်တခါမငင်းတော့အောင်တနည်းအားဖြင့်လောဘမဖြစ်အောင်ဒေါသမဖြစ်အောင်မောဟမဖြစ်အောင်ရှားရမယ်ဒါဖြင့်ညတ်သောရှားပွေကြီးကတနည်းအားဖြင့်ပြောမယ်ဆို၄မျိုးနော်ဟုတ်ပါဗျာနောက်တခါတုတ်တံတစ်ခုမှပါတာကဣတိဟုတ်ပါဠိတော်မှာပါတာကရှားပွေခြင်း၃မျိုးဒါဖြင့်ရှုပ်ထွေးနေပါဆိုလို့အဲညတ်သောရှားပွေမှုနဲ့မညတ်သောရှားပွေမှုဆိုပြီးတော့ဒီလိုလေးသိအောင်လုပ်လိုက်နော်ဟုတ်ပါပါအဲ့ဒီလိုသိပြီးတော့မညတ်သောရှားပွေခြင်းတွေကိုရှောင်ရှားလို့ညတ်သောရှားပွေခြင်းတွေကိုပြုလို့အားထုတ်မယ်ဆိုရင်တနေ့တလံတကံပဲပြေးမလဲဆိုပြီးတော့မရနိုင်ပေဘူးလားရနိုင်ပါသေးတယ်ဟောကြောက်တည်တော်ရှားတော့အဲသိန်းကျော်တန်းကြောက်တည်ကလေးတားတဲ့ကြောက်ပြီးတောင်းရှားကြတာပဲဘာမှမသိပဲနဲ့ညီကြီးတွေမှာမြုပ်နေတာကိုရမ်းစံတူးကြရတာဘုံဘုံတို့တွေကနိဗ္ဗာန်ဆိုတာခင်းရှားရှားကြီးလည်းရှိနေတယ်ပြထားတဲ့မြတ်စွာဘုရားရှင်ကလည်းပဲအဆုံးအမတွေကလည်းရှိနေတယ်မြေပုံဆိုတဲ့မဂ္ဂင်ရှင်ပါလည်းရှိနေတာဆိုတော့မရှားဖွေတင်ဘူးလားရှားဖွေတင်ပါဘုရားအာမထုတ်တင်ဘူးလားအထုတ်တင်ပါဘူးအာထုတ်တင်တယ်နော်ဒါအာပေးရတာဩငါတို့အာထုတ်နေတာအရဟတမဖြစ်ဘူးဟဲ့အာထုတ်နေတဲ့အချိန်လေးမှာတခါကြီးတို့လောဘငြိမ့်နေတယ်ဒေါသငြိမ့်နေတယ်မောဟငြိမ့်နေတယ်အဲ့ဒါနိဗ္ဗာန်ပဲဟုတ်ပါဗျာဒါလေးကိုသိပြီးတော့နိဗ္ဗာန်ဆိုတာဒါပဲကိုဒါပဲကိုဆိုပြီးတော့နိဗ္ဗာန်ရောက်ချင်တဲ့စိတ်ကြီးဖြစ်လာနိုင်မယ်အဲ့ဒီလိုမှနိဗ္ဗာန်အကြောင်းကိုမသိဘဲနဲ့နိဗ္ဗာန်ကိုဘယ်ရောက်ချင်မှာမလဲဒါကြောင့်အချို့တွေဉာဏ်တိမ်တဲ့ပုဂ္ဂိုလ်တွေဉာဏ်တိမ်တဲ့ပုဂ္ဂိုလ်ဆိုတာပါရမီမရှိတဲ့ပုဂ္ဂိုလ်တွေအချို့ဓမ္မကြီးတွေဒါနတွေများကြပါလေမိဘမရောက်ချင်သေးဘူးတဲ့ဒါကြောင့်လို့မစိုးရိမ်ဆရာတော်ဘုရားကြီးကပြောတယ်မင်းတို့တွေတရားဟောတဲ့အခါကွယ်တဲ့နိဗ္ဗာန်ကိုလိုချင်အောင်အရင်ဆုံးသူတို့ကိုဟောပါအောင်တဲ့နိဗ္ဗာန်အကြောင်းကိုသဘောပေါက်ပါဟောပါအောင်တဲ့အဲ့လိုသဘောပေါက်မှလာလိုချင်တာအချို့ကလေးတွေကမေးတယ်နိဗ္ဗာန်ကိုမတော်တဆရောက်သွားလို့ရှိရင်ပြန်ထွက်လို့ရတာလားတဲ့။ဘာမှမရှိတော့ပြင်းစရာကြီးဘူးတဲ့။ဒါပုထုဇဉ်အကြည့်နဲ့ကြည့်တာနော်။မှန်ပါဗျာ။ပုထုဇဉ်အမြင်နဲ့မြင်တဲ့အခါကျတော့နိဗ္ဗာန်လိုချင်ကြတယ်လားမလိုချင်ကြဘူးလား။မလိုချင်ပါဘူး။မလိုချင်ဘူး။ဟောအဓိယာကုတော်ကောင်းနေတယ်မြင်တဲ့အခါကျတော့နိဗ္ဗာန်ကိုရောက်ချင်ကြပြီ။ဘုရားလိုချင်တာလို့မတော့ဘူးเนาะဟုတ်ပါဗျာအေးနိဗ္ဗာန်ကိုရောက်ချင်တယ်ဒါကြောင့်လဲဆိုတော့အကျိုးအကြောင်းသိလို့ဒါကြောင့်ပါလေအကျိုးအကြောင်းသိလို့အေးဒါကြောင့်မလို့အကျိုးအကြောင်းသိပြီးတော့ဒါနတွေပြုလုပ်ရမယ်သီလတွေပြုလုပ်ရမယ်တမထတွေပြုလုပ်ရမယ်ဘာဝနာတွေကိုရှားရမယ်
အဲ့လိုရှာလို့ရှိရင်တော့တဖြည်းတဖြည်းတဖြည်းနဲ့ညံနေရင်တန်းပြီးတော့မရပေဘူးလားရပါဘူးရပါမယ်အဲ့လိုရခြင်းဖြင့်အမြတ်ဆုံးကိုပိုင်းဆိုင်အောင်ကြိုးစားနိုင်ကြပါစေအယုတ်တရားတွေကိုမရှာဖွေမိကြပါစေနဲ့ဒါဖြစ်ရင်မမြတ်တာတွေရှာဖွေနေတော့ဒုက္ခတွေထပ်မနေဘူးလားထပ်နေပါဗျာဟောမြတ်တာတွေရှာဖွေနေလို့ကတော့ဒုက္ခတွေပြတ်ပြီတဲ့ဘာတွေပြတ်ပါလဲဒုက္ခတွေပြတ်ပါဗျာအေးလူတိုင်းကမဆင်းရဲခြင်းရဘူးလောကီမှာလည်းမဆင်းရဲခြင်းရဘူးအဲ့ဒီလိုပဲဘဝတွေလည်းမဆင်းရဲခြင်းရဘူးအဲ့ဒီလိုမဆင်းရဲခြင်းတော့အခုလိုအမြတ်ရှာပြီးချင်းညအောင်ရှာဖွေနိုင်ကြပါစေမဂ္ဂင်၈ပါးတရားကိုပွား၍လောကချမ်းသာလောကုတ္တရာချမ်းသာကိုပိုင်ဆိုင်နိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်တည်းသာဓုသာဓုသာဓုပါဗျာကဲဒါဖြင့်အခုတရားကိုအမြတ်ဆုံးနဲ့တရားကိုအမြတ်ဆုံးနဲ့ဘာသာကိုအမြတ်ဆုံးနဲ့ပူဇော်ကြရအောင်တရားနဲ့ပူဇော်သောအဖြစ်ဣမာယဆိုလိုက်ကြဣမာယဓမ္မာနုဓမ္မပရိပတ္တိယဩရံကုသေမိဣမာယဓမ္မာနုဓမ္မပရိပတ္တိယဓမ္မံကုသေမိဣမာယဓမ္မာနုဓမ္မပရိပတ္တိယသံဃာကုသေမိအမြဝေကြပါစို့ဤတို့ပြုရာမြတ်ပုံညာကိုကြည်ထားမြင်တော်မြင်ဖို့တောင်းဟုပကာရယူလာကျေးဇူးအရှင်ဝိမိခင်နှင့်အရှင်တို့အားကြာကြပါစေအမြဝေဤမတွေ့နေစာဤကာယကိုသာဂဗေဒကုသောင်းနဲ့မရစီယာပေဝိဟာရီမိဒါဆွေညာဆရာသမားဘူလာကသယမရာဇာဧဝယဟာဧနာဘုမာအာကာသနအတုမယေရေပုံညာဘုဒ္ဓတာဘုရားရာပါစေအမြာဝေကြီးတပိတတာတတဝါဘုနာနာလောကအနန္တရေမပြေစေလာတတဝါတာဘုကိုဝါနေဝိညာဏတိတိတိရှိကုန်ပါယာသာလုံးစုံဘုံတော့သက်ဒီခေတိနေညာဝိနေယအမြတ်ကုစုပေဝေလို့ဤထိုကုတလာဤပုံညာကိုအမြတ်ရာရာဤจิตစေတော်ဝတ္တောတောလေရှာနီးဖြင့်
ကလေးငယ်များရောတခါကြီးတမကြီးရောရှာဖွေနိုင်ကြ၍အများဆုံးသောပုဂ္ဂိုလ်များဖြစ်ကြပါစေ။ဤတဲ့ဆုနဲ့ပြရပါလို့ရှင်ဗျာ။